我在break ကကြည့်မြင်နေတယ်။အမှကြည့်တော့လေစီကြီးတွေပေးတယ်။စီကြီးတွေပေးနေတယ်ဆိုတော့စီများထိရလားမသိ။ကျွန်တော်ရဲ့ဒီ YouTube channel ရနေကြိုးဆိုပါပါနော်။ဒီကျွန်တော်ဒီ channel မှာကျွန်တော်ကဒီ mountain bike နဲ့ပတ်သက်ပြီးတော့ပေါ့နော်။ကျွန်တော်သိတဲ့လောက်လေးပေါ့နော်။ပြီးကျွန်တော်စိတ်ဝင်စားတဲ့အကြောင်းအရာလေးပေါ့။ပြီးနောက်မှတို့ဒီစစ်ဆိုပြောသိချင်တဲ့အကြောင်းအရာလေးပေါ့နော်။ကျွန်တော်ကြိုးစားလေ့လာပြီးတော့ကျွန်တော်ဗီဒီယိုလေးရိုက်ပြီးတော့ပြသွားပါတော့။ပြောရရင်တော့အင်္ဂလိပ်ကတော့အများကြီးရှိတယ်ဒါပေမဲ့မြန်မာလိုကြားလို့ရှိရင်တော့ရှားတယ်ပေါ့ကျွန်တော်မြန်မာလိုလေးနဲ့ကျွန်တော်တင်ဆက်ပြီးပဲပေါ့နော်အဲ့တော့ကျွန်တော်အားပေးကြပါပေါ့အခုမှစလုပ်တာဆိုတော့လေအမားလေးပါလို့ရှိရင်ပေါ့လေနားလေးပေးကြပါလို့ပြင်ဟိုဟာကျွန်တော်ဒီအကြံပေးခြင်းလည်းရပါတယ်ပေါ့နော်ပို့ပြီးတော့ကောင်းအောင်ပေါ့ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာတော့ကျွန်တော်တို့ရဲ့ဒီbreak တွေ rotor တွေပေါ့နော်ဒီ rotor တွေကျွန်တော်တို့break ညစ်တဲ့အခါမှာကြီးနေတဲ့အခါမှာဘယ်လိုဆေးလဲပေါ့ဒါမှမမိုးထဲမှာဆိုတော့ကျွန်တော်မိုးထဲမှာဆိုရင်ဒီမိုးရီအစီးရဲ့ခါကြတော့ပဲမိုးရီထဲမှာအဲအောက်ကဘွက်အိုင်ထဲမှာရှိနေတဲ့စီကြီးတွေပါတွေကလာဆင်ပြီးတော့ break ကစီကြီးကပ်ပြီးတော့ကြီးဖြစ်သွားတဲ့ခါကျရင်ကျွန်တော်တို့အရင်စိတ်ရှုပ်သွားရပါတော့အဲဒါကိုကျွန်တော်မျိုးအတန်ပြောက်သွားအောင်လုပ်လို့ရစားတော့ဒီပြပါမယ်အဲ့တော့ပထမဆုံးဗီဒီယိုလေးဖြစ်တဲ့အတွက်လည်းအမှားလေးပါဖွင့်လို့ပြပါဟုတ်တယ် break ကကြီးမြင်နေတယ်အမှကြည့်တော့လေစီကြီးတွေပေးတယ်စီကြီးတွေပေးနေတယ်ဆိုတော့စီများထိရလားမသိအဲ့ဒါအခုဒါဖြုတ်ပြီးတော့စေးကြည့်မယ်နော်ဟိုက HD rotor တွေပါရောရှေ့ရောနောက်ရောရှေ့ရပိုဆိုးတယ်တကြွနဲ့ဖြစ်နေတယ်ကြွနဲ့ဖြစ်နေတယ်ဆိုတော့နည်းနည်းလေးစေးကြောသတ်ဆင်ကြည့်မယ်ထူလဲပါနော်သူကမိုးရေနည်းလိုက်ပြီဆိုတော့လည်းသူကဖြစ်လာတယ်ဇလန်းစလာကြွနဲ့ဒီကောင်စဖြုတ်ရမှာနော်ဖြုတ်မယ်ဆိုကျွန်တော်တို့ကခီးအောင်အဆုံးတစ်ချက်ထားပေးလိုက်ရတယ်ဒါမှကျွန်တော်ဘိန်းဖြုတ်ရလွယ်တာပါနော်ဒါဆိုတော့ကျွန်တော်တက်ပြီးပါပြီစဖြုတ်တော့ဒီလိုမျိုးထုတ်လိုက်မယ်ထုတ်လာပြီဆိုရင်တော့တက်တစ်ခါလေးထားပါနော်ဘိန်းဖြုတ်သွားရနော်ဖြုတ်သွားကျွန်တော်ဒီဘူတာကိုရင်ဆေးရအောင်ဆေးမယ်ဒါအတွင်းရောပြန်ဒီမှာဆိုလို့ဒီနေ့လေးစေးရရှိပုံစံစီကြီးပုံစံမျိုးဒီဖက်ကြည့်နေဒါစင်ပြီးတော့ Rotor Shoes စေးပါနော်ဒါကိုရင်စေးလိုက်တော့ကျွန်တော်သုံးမှာမြင်ရပါနော်ကျွန်တော်သုံးမှာကဒီ city value ကဒီပီစာပါနော်ဒီပုတ်တဲ့ချောင်းဒီကောင်တစ်ပတ်လေးဖြန်းလိုက်ကောင်းတော့ဖြုတ်စေးတာကောင်းတော့ဖြုတ်ဖို့ကကျွန်တော်ပြင်းလိုက်ပို့လိုက်မယ်ပြင်တော့ကော်ပါလေးနဲ့နည်းနည်းအလှစားအောင်ပေါ့နော်ကော်ပါလေးနဲ့ကြာပြီဒီဘက်လေးစီချတော့ဒီဆက်သေးကိုရေမွင်လို့လိုတယ်ဆိုတော့အပေါ်ကနေပြီးတော့ဖွားလေးတော့ဒီလိုတာဝဲဒီကစီးအောင်ခုနလိုမျိုးရေးပါရှိအောင်ပုတ်ကြည့်ရအောင်နည်းတော့ချောလေးဖြစ်တော့ကော်ပန်းနဲ့စားဖို့လုပ်ပေးပါနော်ကော်ပန်းနဲ့စားကြရတာပိုင်းဝိုင်းနေရအောင်တော့အဲ့တော့ဒီကနစစ်ပေးမယ်ဒီရှူးလေးကြောင့်ရှူးလေးထုတ်အောင်နော်ရှူးပြရထုတ်အောင်ရှူပြဒါလေးရှိမယ်ဒါလေးဖြုတ်ပြီးဘက်ကကွာနဲ့အကီးနဲ့ပြန်ပြီးထုတ်အောင်ဒါလေးချက်ဖြုတ်အောင်နော်တွေ့ရဒီချိန်မှာကျွန်တော်တို့ brake မညှစ်ဖို့လိုတယ်ပေါ့နော် brake ကိုသွားညှစ်လိုက်ရင်ဒီကမှာဒီ piston တွေရှိတယ်
piston နဲ့ကြော်သွားလို့ရှိရင်ကျွန်တော်တို့ဒီ shoe ရကတ်သွားပြီးတော့ဒီ brake drum ပြားနဲ့တော့ညှိပြီးတော့ brake ကတ်တာတော့ဖြစ်တယ်အဲ့လိုမှဖြစ်ရအောင်နော်ဟုတ်ပြီတော့ဆေးရအောင်နော်ပြားပြီး shoe ပြားနဲ့ဆေးဖြန်းအောင်နော်ဖြန်းသွားဆိုရင်ဒီကောင်လေး brush နဲ့စပ်ပေါ်လာဒီကမိုးရတဲ့စီးနေမိုးရေအဲ့ what eye နေမှာစီကြီးပါရှိတော့အဲ့ဒါကြီးလာဆင်ပြီးတော့ကတ်တယ်ထင်ပါတယ်အပန်းမိုးရထိပြီးသွားတီစီရဖီဂျေနော်အားလုံးလုံးစတင်တွန်းလာတဲ့အရာလေးကဲဒီနေ့တော့တန်ပါပြီ6ခံမယ်6ခံပြီးသွားရင်ကော်ပရက်ဆာမှာနော်အဲ့ဒါဒီအုံပေါ့နော်ဒီအုံမှာလည်းနည်းနည်းတန်ရှင်းလုပ်ပြလိုက်အောင်စီကြီးတွေကတော့နေရာတိုင်းပဲတကယ်ဘယ်လိုကြွလာမသိလုတ်ခဲရပါတော့လုတ်ခဲရတော့လုတ်တဲ့အချိန်မှာပဲလုတ်ထားတော့နားအေးတော့ဒီမှာတော့တန်သွားပြီပါနော်ဘာရရပါနော်ဒီကောင်ကျွန်တော်ဒီ shoe မှာနည်းလာပြီးတော့ cover လေးနဲ့စားပြီးလဲပြန်ထည့်ရပါတော့ထည့်ရဆိုကျွန်တော်ကသူက LR ရေးပေးထားတယ်ဒါဘယ်ဘက်ဒါညာဘက်ပေါ့နော် frame နဲ့ပဲသွားပြီးစကားပြောရတာပေါ့အဲ့တော့မှ LR ဒီဘက်ကကျွန်တော်တို့ဒီသူ့ရဲ့အထင်းလေးမှာဆိုပါပြီးသား LR ဆိုတော့မှ LL ချင်းထည့်ပေးလိုက်မယ်ပြီးရင် RR ချင်းပေါ့နော်ထည့်လိုက်မယ်ထည့်ပြီးတော့ကျွန်တော်တို့ဖိလိုက်ပါနော်ပြီးတော့ကျွန်တော်ပြန်ပြီးတော့ပြန်ထည့်ရသူအောက်ထည့်သွားပြီဆိုလို့ရှိရင်ဒါသူ့ရဲ့လေးပေါ့နော်အဲ့တော့ဒီဘက်ကအပေါက်တယ်ဒီအပေါက်ထဲမှာပြန်ပြီးထည့်ပါနော်ထည့်ပြီးသွားရင်ဒါတော့ egg နဲ့ပြန်ချက်ဒါတော့ HD မို့လို့ပေါ့နော်အတိုင်း video break ဆိုကျွန်တော်ကဒီကောင်လေးကချိုးတာလာလိမ့်မယ်အဲ့တော့ဒီမှာလောလောပါလေဟုတ်နော်ချောင်းရပါမရှိဘူးရှိဆိုရင်ဒီမှာဒီရဲ့အပိတ်လေးပြန်ထည့်ပေးလိုက်မယ်အဲ့တော့ရပြီးသွားပြီအဲ့တော့ခုနကကျွန်တော်ဆေးပြီးသားဘိန်းပြန်ထည့်မယ်ပြန်သွားယူထည့်မှာနော်ပြန်ထည့်မှာနော်ခီးရအောက်ဆုံးချက်နဲ့ဒီ chain နဲ့ပေါ့နော်ပြန်ပြီးတော့တိတ်ပေးလိုက်ဒီလိုဘွားရေးဆိုကြတော့ကဒီအမေဆက်ဆက်တင်ရမှာပါခုနော်
ငါပြီဆိုရင်နာကျွန်တော်ဖြုတ်ထားတယ်ဒါလေးပြန်ထည့်မယ်ဒါမှလည်းပြီးချင်းချော့တယ်ပေါ့နော်တိုင်းဝင်သွားတယ်အဲ့ဆိုရင်တော့ပြန်ကြည့်မယ်ကျတော့ရေးပြတာ12 Newton meter ကျွန်တော်တို့မှာတွဲပြန်ချိန်ရအောင်ဒါအလေးကရပြပါဒီမှာ10 12ပေါ့နော်12မရောက်သေးဘူး12ရောက်ချိန်ချိန်ပြီးသွားရင်ဒီတော့ဆုံးတယ်ထောက်ပြီးသွားရတယ်โอเคဆက်ပြန်ကြည့်ပါနော်ဘရိတ်ကတ်လို့ရှိရင်ဖြစ်နေလဲဆိုတော့ဒီဘိန်းရကိုလှည့်လိုက်ရမလားလှည့်တဲ့ခါမှာသူရက်သွားလိမ့်မယ်တုံမနေဒါလို့ရက်တာမရှိဘူးပေါ့မရှိဘူးဆိုရင်ဒါဘရိတ်ကဘိန်းကတော့ပြန်လိမ့်နေလိမ့်လို့ရှိရင်ဒါဘရိတ်ကတ်တယ်လို့ဘရိတ်မကတ်ဘူးပေါ့နော်လေနေနော်โอเคညာပါပေါ့နော်ညာနဲ့ပယ်နဲ့ခါတယ်ခွဲပြီးတော့ထည့်မယ်ထည့်မယ်ဒီဘောကသူ့ရဲ့ပင်နေရလေးပြန်ထည့်မယ်โอเคမလေးလေးညိနဲ့တွင်ရချော့တွင်ရဒီမှာအကီးနဲ့ကြက်ပြီးတော့အဲ့ဒါတင်တော့မယ်သူ့ရဲ့ဒီရင်ပြန်တက်ပြီးလိုက်မယ်ဒါမျိုးဆို float တိုက်လို့ခေါ်တာပေါ့နော် float ရှိရပြီးတော့ quick ရှိတယ် quick ဆိုတဲ့ကောင်လေးတော့ကျွန်တော် quick နဲ့ဒီ float နဲ့ပေါ့နော်ဒီ quick ကိုပိုကြိုက်တယ်ပေါ့နော်float ကိုပိုကြိုက်တယ်ပေါ့နော်ဘာလို့ကြိုက်ရလဲဆိုတော့ဗျာဒီကောင်ကျွန်တော်တို့မှာဒီလိုထည့်တယ်ပေါ့နော်ထည့်ပြီးဆိုလို့ရှိရင်ဒီကောင်ပြန်ကြာသွားပြီကြာသွားပြီးတော့ဒီဘက်ကသူ့ရဲ့လောက်တန်အောင်ထိုးထည့်ပြလိုက်ထိုးထည့်ပြီးသွားပြီဆိုတော့လည်းဒါကပြန်ကြက်ပြလိုက်ပါကြက်ပြီးသွားရင်တော့အဖြစ်လဲဆိုတော့ကျွန်တော်တို့ဘိန်းဖြုတ်ပေးတဲ့ဘက်အခါမှာကွိမှာတွေ့ရတာဘယ်လိုဆိုတော့ဒါပြန်ကြည့်လိုက်ကြက်ရတာပါဆိုတော့ဒီမှာကျွန်တော်ကထိပ်ဖို့ကပြန်လှည့်ကြည့်လိုက်ဘရိတ်ကက်နေမှသူကမဖြစ်သွားဘူးပြန်မလားကွိမှာကြာရင်ကျွန်တော်ကအဲ့ကျရင်သူကဒီဘက်ကနေထည့်ပြီးတော့ဒီဘက်ကရစ်တာများသွားလို့ရှိရင်တော့ဘိန်းရဒီဘက်ကိုကတ်သွားပြီးတော့ဒီ brake ကလည်းသွားပြီးတော့ဖြစ်တယ်ပေါ့နော်ဒီမှာဆိုကြည့်လိုက်တော့ brake ကကောင်းတဲ့ rotor နဲ့ဒီ brake ကြားမှာဟာရမီလီမီတာလောက်လေးဟာလေးရှိတာပေါ့နော်ဟာလေးကျွန်တော်လွတ်အောင်လုပ်ပြီးတာအဲ့တော့အဲ့ခွိတိုက်မှာကြာလို့ရှိရင်သူကဒီဘက်ကရစ်တာများသွားရင်သူတို့ပြေးကတ်သွားရင်တော့မလွတ်တော့ဘူးအဲ့ကျရင်အဲ့ဒါဘိန်းဖြုတ်ဘိန်းတက်ပြီးတော့အဲ့ brake ကပြန်ပြီးတော့ချိန်ရတာပေါ့နော်အဲ့တော့ကျွန်တော် flow ကိုပို့ကြိုက်တယ်အားလုံးပဲအားပေးကြပါဦးနော်ကျမကြီးကိုလည်းပြီးဆိုင်ကြပါကိုဗစ်ကိုလည်းပြီးစားကြအောင်ကြည့်ပါနော်